ကျွန်တော်တို့မှာခက်ခဲတွေအကြက်တွေပြီးအားတွေအများကြီးကိုတနေ့ကတော့ကျွန်တော်ရင်ဆိုင်နေရတာပဲဆင်းရဲတာကြက်တဲတာမောပန်းတာမွန်ကြက်တာအဲ့ဒါတွေကိုကျွန်တော်တို့ဒီတိုင်းမဲ့အမြုပ်ခံမလားဒီတိုင်းအမျောခံမလားအဲ့ဒါတွေကိုကျွန်တော်တို့ဖို့ဖို့ပြီးတော့သွားအဲ့လိုသွားနေရှိရင်ကျွန်တော်တို့လိုချင်တဲ့ပန်းနယ်ဆိုတဲ့ကမ်းကိုရောက်အဲ့လိုရောက်ဖို့အတွက်ကျွန်တော်ဒီကြပြလေးကိုကြွပြပါမယ်နောက်ထောင်ကြည့်ကောင်းစရာကမ်းတက်သေးတာကမေခလာမကယ်ဘူးသေးကြတာကမေခလာမကယ်ဘူးကိုဖာသာကူမကူရင်မြုပ်မမြုပ်ရင်မျောအမြုပ်အမျောမခံမနဲ့ဖြံအာယုံကမ်းပေါ်မှာငါတို့ဆုံမယ်ယုံကြည်မှုကတို့အသက်ကိုဖာသာကူမကူရင်မြုပ်မမြုပ်ရင်မျောအမြုပ်အမျောမခံမနဲ့ဖြံအာယုံငါတို့ကမ်းပေါ်မှာဆုံမယ်ယုံကြည်မှုကတို့အသက်ယုံကြည်ချက်ဘယ်တော့မှမသေးပါမေခလာမကယ်ပဲငါတို့ကန်းတက်ကြမယ်ငါတို့ကန်းတက်ကြမယ်အလုံးကမ်းမော်တန်နိုင်ကြပါစေလို့ဆုတောင်းရင်ဒီကုန်းချုပ်ပါလေနှုတ်သီးအစ်စ်မွေးတောင်အစ်စ်ခြိသက်လက်သက်အသက်နဲ့လင်းယုံအလုံးကိုရင်ဆိုင်လို့ရသွားပြီမူလားလင်းယုံပြိုတကောင်လို့မုံတိုင်းကိုမကြောက်ဖဲနဲ့ရန်ဟူသမျှကိုယင်ဆိုင်မှုမုံတိုင်းတိုင်းကိုပြစ်ထွက်သွားတယ်။ဒါလင်းရောအဲ့လင်းရောကနေကျွန်တော်တို့ဗာရလဲ။အေဂျူမစင်းသားပဲနဲ့အေဂျူမကောင်းရင်ခွန်စောစောကကျွန်တော်တို့ခက်အကြက်တဲဆင်းရဲမှုဒဏ်ကိုမခံနိုင်မဲ့တတ်သေးတဲ့သူတွေလို့အဲ့ဒီလင်းရောအဟောင်းတွေတည်သွားပြီ။လင်းရောအစ်စ်တွေကြတော့သူ့စင်းသားငါ့မှာမလိုအပ်တဲ့အကြောင်းအရာမလိုအပ်တဲ့ကျင့်စရိုက်မလိုအပ်တဲ့ပစ္စည်းတွေကိုငါဖယ်ထုတ်လိုက်ရင်လိုအပ်တာတွေရလာလိမ့်မယ်။အဲ့ဒီလိုအပ်တာတွေကငါတို့ဘဝကိုရှေ့ဆက်သွားလို့ရတယ်။အဲ့ဒါကျွန်တော်တို့ရလိုက်။အဓိကနှစ်ချက်ပဲဗျ။တစ်ချက်ကကိုယ်ဘဝအတွက်မလိုအပ်ဘူးဆိုလို့ရှိရင်အဲ့မလိုအပ်တာတွေဖယ်ထုတ်လိုက်။လိုအပ်တဲ့အသစ်တွေပြန်မွေးလိုက်။နောက်ဆုံးပြီးကျင်တဲ့စကားကတော့အဲ့ဒီလိုမလိုအပ်တာတွေကိုဖယ်ထုတ်တဲ့အချိန်မှာလွယ်လွယ်ကူကူမရပါဘူးတဲ့အင်မတန်ခက်ပါပြီးတော့အင်မတန်နာကျင်ပါတယ်အင်မတန်အရင်နည်းကြီးပါအဲ့ဒီနှစ်ခုကသာခက်ခဲမှုနဲ့နာကျင်မှုကိုကိုကရင်းနိုင်မယ်ဆိုရင်ကိုဘဝအတွက်အသက်တွေပြန်ရနိုင်ပါတယ်